မင်္ဂလာပါခင်ဗျာ ARD ကတင်ဆက်နေကြ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုပါရစေဒီတစ်ပတ်မှာတော့ NUG အစိုးရက D-Day ခေါ်ပြီးတဲ့နောက်မှာမြန်မာနိုင်ငံမှာအခြေအနေတွေဘယ်လိုဆက်ဖြစ်လာနိုင်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခဖြစ်ပါတယ်ကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့အခုအားလုံးသိကြတဲ့အတိုင်းပေါ့လေဒီ9ရက်နေ့ရဆိုလို့ရှိရင် NUG အစိုးရနေပြီးတော့ဟိုတနိုင်ငံလုံးအတိုင်းအတာအနေနဲ့လှဲနေလေအောင်မြင်းဆောင်မကြံပေါ့လေဒီအာနာရှင်ဒီစစ်ကောင်စီကိုတော်လှန်ဖို့ဆိုပြီးတော့ဒီ D-Day ကြီးညာချက်ကိုအရေးပေါ်ကြီးညာချက်ထုတ်ပြန်လိုက်တယ်ပေါ့လေဆိုတော့ဒီအချိန်တွေက NUG ဆိုရအနေနဲ့ဘာကြောင့်ဒီလိုရွေးလိုက်ရတာလဲဒီလိုကြီးညာလိုက်ရတာလဲတချို့ကသုံးသက်နေတာကမြန်တယ်တချို့ကသုံးသက်တာကတော့စောသေးတယ်ဆိုပြီးတော့မျိုးပြောနေကြတာပေါ့လေအဓိကတော့ဘာကြောင့်ဒီလိုမျိုးD-Day ခေါ်လိုက်ရတယ်ဆိုတာလေးကိုအရင်ဆုံးအနေနဲ့ဆွေးနွေးပေးပါအောင်ကောလို့ဟုတ်ကဲ့ကိုကျော်ကကျွန်တော်မြင်တာကတော့ NUG အနေနဲ့ဒီတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့လည်းသူချိန်ကိုက်ပြီးလှုပ်ရှားတာရှိတဲ့အတွက်ကြောင့်ဒီ D-Day ခေါ်တာကတော့သူ့ရဲ့နိုင်ငံရေးရရည်ရွယ်ချက်သူ့ရဲ့ deadline ရှိတဲ့အတွက်ကြောင့်D-Day ခေါ်တာလို့ကျွန်တော်နံပါတ်1သုံးသပ်တယ်နံပါတ်2ကတော့အခြေအနေကတောင်းဆိုလို့ဖြစ်တယ်လို့ကျွန်တော်သုံးသပ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီအခြေအနေကိုရောက်အောင်တွန်းပို့ခဲ့တာကစစ်အာဏာသိမ်းခဲ့တာဖြစ်ပါတယ်။စစ်အာဏာသိမ်းခဲ့တဲ့9လအတွင်းမှာကျွန်တော်တို့ကြုံတွေ့ရတဲ့ပြည်သူတွေခံစားခဲ့ရတဲ့အတွေ့အကြုံတွေခါးသိမ့်မှုတွေဒါအပြင်လူမဆန်တဲ့ရက်ဆက်နှိပ်ကွပ်မှုတွေဖမ်းဆီးမှုတွေနှိပ်စက်မှုတွေတပ်ဖြတ်မှုတွေအတော်များများကိုကျူးလွန်ခဲ့တာကမြန်မာစစ်ကောင်စီဖြစ်တာကိုတွေ့ရတယ်။အဲ့ဒီချိန်ကစပြီးတော့မြန်မာပြည်သူတွေလူငယ်တွေတိုင်းရင်းသားလူငယ်တွေတိုင်းရင်းသားတပ်ဖွဲ့ဝင်တွေအစလက်နက်ကင်ပြီးတော့ပြန်လည်တိုက်ခိုက်ခဲ့တာကိုတွေ့ရတယ်။နေတွေမှာရောရန်ကုန်လူမျိုးကြီးတွေမှာရောကျွန်တော်တို့တွေ့ခဲ့ရတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်မြင်တာကတော့အခြေအနေကတောင်းဆိုလို့ကိုဖြစ်ခဲ့တာလို့ကျွန်တော်မြင်တယ်။ဒါ့အပြင်အရင်ကတည်းကဧပြီလောက်ထဲကစပြီးတိုက်ခဲ့တာလမ်းပေါ်မှာတိုက်ပွဲတွေဖြစ်ခဲ့တာဖြစ်တဲ့အတွက်ကြောင့်အခုD-Dayဒီအခုဖြစ်နေတဲ့တိုက်ပွဲတွေကိုနှစ်ဖက်တိုက်ခိုက်နေတာတွေကိုတရားဝင်ဖြစ်အောင်လုပ်ပေးတဲ့အဆင့်တစ်ခုရောက်သွားတယ်လို့ပဲအဲ့လိုပဲကျွန်တော်ကတော့သုံးသပ်တယ် NUG နဲ့ PDF ပေါ့နော်ဒီ NUG ရဲ့အောက်မှာလှုပ်ရှားနေတဲ့ PDF အဖွဲ့တွေ resistant အဖွဲ့တွေကလက်နက်အင်အားအရမြန်မာစစ်တပ်ကိုမရှင်သာပေမဲ့သူ့ရဲ့နောက်မှာသူ့ရဲ့အောက်မှာသူ့ရဲ့အပေါ်မှာထောက်ခံမှုတွေထောက်ခံသူတွေကတော့မြန်မာပြည်တွင်းမှာပြည်ပမှာအများပြားရှိတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။နောက်ပြီးD-Dayလို့ကြေညာတဲ့နေ့မှာပဲစိတ်သက်ရေးရသူတို့တကယ်ကိုမြင့်တက်သွားစေတယ် boost လုပ်ပေးတယ်လို့ကျွန်တော်တို့မြင်ရတာပေါ့လေ။ဒါတွေကတော့ကျွန်တော်အခုလောလောဆယ်ဒါသုံးသပ်တာပါ။ပြောချင်တာကတော့ဒီD-Dayဖြစ်လာတဲ့အကြောင်းရင်းကတော့မြန်မာစစ်ကောင်စီအာဏာသိမ်းတဲ့အကျိုးဆက်ရဲ့တစ်ခုလို့ပဲရလဒ်တစ်ခုလို့ပဲကျွန်တော်ကတော့အဲ့လိုပဲသုံးသပ်ချင်ပါတယ်ဒီရဲ့အကျိုးဆက်ကိုကျွန်တော်တို့ဆက်ပြီးတော့ကြည့်အောင်ပါဘာကြောင့်လဲဆိုတော့ NUG ကနေပြီးတော့D-Day ကြီးညာလိုက်ပြီးတဲ့နောက်မှာမြန်မာနိုင်ငံရဲ့အခြေအနေမြန်မာပြည်ထဲမှာဘယ်လိုအခြေအနေတွေဖြစ်သွားနိုင်တယ်လဲနောက်ပြီးတော့ဒီအာဏာသိမ်းစစ်ကောင်စီအနေနဲ့ရောဘယ်လောက်ထိအကျက်ရိုက်ဝါနိုင်တယ်လဲဘယ်လိုအခြေအနေမျိုးတွေဖြစ်သွားနိုင်တယ်လဲပေါ့လေဘာကြောင့်လဲဆိုတော့အခုမြန်မာနိုင်ငံထဲမှာဒီပညာချက်မတိုင်ခင်တော့တောင်မှပဲပြည်နယ်နဲ့တိုင်းတွေမှာဒီတနက်တွေပေါက်တယ်ဘုံတွေပေါက်တယ်မျိုးပြတွေမှာတောတွေမှာမဟုတ်ဘဲနဲ့မျိုးပြတွေရက်ွက်တွေထဲမှာကျေးလက်ဒေသတွေမှာကျေးရွာတွေမှာပါဖြစ်နေတဲ့အခြေအနေတွေဆိုတော့အခုလိုပညာပြီးတဲ့နောက်မှာဒီစစ်ကောင်စီအတွက်ဘယ်လောက်ထိအကျက်ရိုက်သွားစေနိုင်တယ်လဲဒီပေါ်မှာလဲကိုယ်ဆိုသုံးသပ်ပေးပါဦးဟုတ်ကဲ့ကိုကျော်ကကျွန်တော်ပြောချင်တာကတော့ဒီရာစုနှစ်ပေါင်း30-40အတွင်းမှာမြန်မာစစ်တပ်အတွက်အခုဒီ D-Day ကအကြီးမားဆုံးစိန်ခေါ်မှုတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်ပြောချင်ပါတယ်လုံခြုံရေးရအကြီးမားဆုံးစိန်ခေါ်မှုတစ်ခုဖြစ်တယ်ဒီလိုတိုက်ခိုက်မှုမျိုးတွေဒီလိုပြန်လည်ပြီးတော့ရလက်နက်ဆွဲကင်ပြီးတော့လဲနေလေအောင်မြင်းဆောင်မကြံဆိုတဲ့စိတ်သက်နဲ့နော်သူတို့ကတကယ်တော့သူတို့ဆိုတာကျွန်တော်ပြောချင်တဲ့ PDF ပဲဖြစ်ဖြစ်မြန်မာပြည်သူတွေပဲဖြစ်ဖြစ်လူငယ်တွေပဲဖြစ်ဖြစ် generation Z ပဲဖြစ်ဖြစ်သူတို့တွေမှာဆွဲကင်တာလက်နက်ဆိုတော့ဘာမှရှိတာမဟုတ်ပါဘူးမြန်မာစစ်တပ်နဲ့ရှင်မယ်ဆိုရင်မြန်မာစစ်ကောင်စီတပ်တွေနဲ့ရှင်မယ်ဆိုရင်ပေါ့လေဒါပေမဲ့သူ
သူတို့ရဲ့စိတ်ဓာတ်ကအလွန်မြင့်မားတာကိုစိတ်ဓာတ်ကတက်ကြွနေတာကိုနော်သူတို့ဒေါသထွက်နေတာကိုသူတို့ emotion နဲ့အယမ်းများနေတာကိုသူတို့ဒေါသအယမ်းထွက်နေတာကိုကျွန်တော်တို့တွေ့ရတယ်ဒါတွေအကုန်လုံးကိုလည်းမြန်မာပြည်သူပြည်သားတွေပြည်တွင်းမှာပြပမှာရှိမြန်မာပြည်သူပြည်သားတွေကမျှဝေခံစားနိုင်တာကိုတွေ့ရတယ်ကျွန်တော်ပြောချင်တာကတော့မြန်မာစစ်ကောင်စီဟာလုံခြုံရေးအတွက်အကြီးအကျယ်စိန်ခေါ်မှုကိုခံနေရပြီလို့ကျွန်တော်တို့ပြောချင်ပါတယ်ဒါအပြင်မြန်မာစစ်ကောင်စီအာဏာသိမ်းတဲ့အချိန်ဆာပြီးဒီနေ့အချိန်ထိ9လကျော်သွားပါပြီနော်နိုင်ငံရေးရောတန်တမာရေးရောစီးပွားရေးရောဒါအပြင်သူ့ရဲ့တရားဝင်ရည်တည်မှုရောအကြီးအကျယ်စိန်ခေါ်မှုဖိအားပေးမှုခံနေရတဲ့အချိန်ဖြစ်ပါတယ်ဒါကြောင့်ဒီဒေးဖြစ်ခဲ့တဲ့အချိန်နဲ့စပြီးတော့သူဟာမြန်မာနိုင်ငံကိုဆက်ပြီးတော့ဘယ်လောက်ထိန်းနိုင်မလဲဆိုတာလည်းမိကွန်းထပ်ပြီးထုတ်ဆက်ဖြစ်သွားပြီကျွန်တော်မြင်တာကတော့ဒီနှစ်ကုန်ထိနောက်နှစ်ဆန်းထိမြန်မာနိုင်ငံရဲ့အခြေအနေကိုအခုအာဏာသိမ်းထားတဲ့သူတွေကအာဏာသိမ်းထားတဲ့စစ်ကောင်စီကအခြေအနေကိုပြန်လည်တည်ငြိမ်အောင်ထိန်းနိုင်မယ်လို့ကျွန်တော်လုံးဝမထင်ပါဘူး။ရန်ကုန်လိုမြို့တော်ဟောင်းတစ်ခုမှာကျွန်တော်တို့နေ့စဉ်လိုပုံပွေးတာတွေတိုက်ခိုက်တာတွေတပ်ဖြတ်တာတွေကိုကျွန်တော်တို့တွေ့နေရတယ်။အစစ်ဆေးကြမ်းတယ်ညဘက်ဝင်ဖမ်းတယ်မြင်ရတာလုံခြုံရေးတပ်ကအယူမီဝိုင်းနဲ့သူ့ရဲ့လုံခြုံရေးတည်ငြိမ်မှုကိုအထိန်းသိမ်းမှုကိုအကြီးအကျယ်စ조사နေရတော့ကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတော့သူ့ကိုပြည်သူကထောက်ခံမှုမရှိတဲ့အတွက်ကြောင့်သူ့နောက်မှာလည်းအသေးချလိုက်မဲ့သူမရှိတဲ့အတွက်ကြောင့်သူကလုံခြုံမှုကိုထိန်းသိမ်းမှုတည်ငြိမ်မှုကိုထိန်းသိမ်းမှုကိုအကြီးအကျယ်စ조사နေရတော့ကျွန်တော်တို့တွေ့ရပါတယ်စစ်တပ်အာဏာသိမ်းတဲ့အချိန်အစပြီးစစ်ကောင်စီကိုမြန်မာပြည်သူတွေကကြောခိုင်းလိုက်ပြီလို့ပဲကျွန်တော်သုံးသပ်လို့ရပါတယ်နောက်တစ်ခုကတိုင်းရင်းသားနယ်တွေမှာဖြစ်နေတဲ့ကိစ္စတွေပေါ့နော်တိုင်းရင်းသားနယ်မှာဖြစ်နေတဲ့ကိစ္စတွေကမတည်မငြိမ်ဖြစ်ခဲ့တာကိုကျွန်တော်တို့နှစ်ပေါင်းများစွာသိခဲ့ပြီးဖြစ်တယ်ဒါပေမဲ့အာဏာသိမ်းတဲ့အချိန်အစပြီးမတည်မငြိမ်ဖြစ်တဲ့နေရာတွေကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်တစ်ခါမှဘလို့တနက်ပေါက်တာတွေဘုံကွဲတာတွေမရှိခဲ့ဘူးတဲ့အလုံးငယ်နှစ်ပေါင်း30 40ကိုပြောတာစကိုင်းလိုနေရာမျိုးတွေချင်းပြည်နယ်လိုနေရာမျိုးတွေမှာကျွန်တော်တို့တနက်ပေါက်တာကိုကျွန်တော်တွေ့ရတယ်။ကြရားပြည်လိုနေရာမျိုးတွေမှာမတည်မငြိမ်ဖြစ်တာတွေနှစ်ဖက်ရင်ဆိုင်တိုက်ပွဲတွေဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်။ဒါအပြင်ကျွန်တော်တို့စိတ်ဝင်စားဖို့ကောင်းတာတဲ့ Northwestern Corridor လို့ခေါ်တဲ့အနောက်မြောက်ဒေသမှာလှုပ်ရှားမှုတွေစီးလှုပ်ရှားမှုတွေမတည်မငြိမ်ဖြစ်တာတွေပိုပြီးများလာတာကိုကျွန်တော်တို့တွေ့ရတယ်။ပြောချင်တာကချင်းပြည်နယ်စကိုင်းတိုင်းချင်းပြည်နယ်ဒီချင်းတွင်းမြစ်ဝှမ်းဒေသနဲ့နောက်ဆုံးပြီးရခိုင်ပြည်ထိကိုဒီကျွန်တော်တို့မတည်မငြိမ်မှုတွေစက်တိုက်ဖြစ်ခဲ့တာကိုကျွန်တော်တို့တွေ့ရတယ်ဒီဟာတွေကိုလည်းစစ်တပ်ကနေပြီးတော့သူ့မှာရှိတဲ့အင်အားနဲ့စိတ်သက်ရေးရအလွန်ကျနေပြီဖြစ်တဲ့မြန်မာတပ်နဲ့သူတို့ကတရားထိန်းမှာဖြစ်တယ်ဒါအပြင်မြို့ပေါ်မှာလည်း PDF လို့အဖွဲ့တွေနဲ့ဟလာပူပေါင်းဆင်နွှဲနေတဲ့အဖွဲ့တွေရှိနေတာကိုတွေ့ရလုံခြုံရေးကသူကဘလို့မှကိုမထိန်းနိုင်တာကျွန်တော်တို့ဟိုတွေ့ရတယ်ပေါ့နော်ဒါအပြင်ဒီတိုင်းသားတက်တွေနဲ့ PDF နဲ့ NUG ကြားမှာလည်းပူပေါင်းဆောင်ရွက်မှုတွေကကျွန်တော်တို့ပို့ပြီးတော့တွေ့လာနိုင်တယ်ကျွန်တော်တို့ဒီရလက်တွေကိုကျွန်တော်တို့နောက်လာမဲ့3လ4လမှာမဟုတ်ပေမဲ့သူတို့ဒီဟာတွေပို့ပြီးတိုက်ပွဲဝင်လာတာရှိလာတယ်သူတို့ပို့ပြီးအတွေ့အကြုံရှိလာလေစေးရပို့ပြီးခိုင်မာလေယုံကြည်မှုပို့ပြီးခိုင်မာလေသူတို့ရဲ့ရှေ့တိုးလှုပ်ဆောင်မှုကိုကျွန်တော်တို့ပို့ပြီးတွေ့ရမယ်လို့ကျွန်တော်တို့ယုံကြည်ရပါလေဒါပေမဲ့ပြောချင်တာကတော့မြန်မာပြည်ကပို့ပြီးမတည်မငြိမ်မှုတွေနဲ့အခုလိုလက်နက်ကင်တိုက်ပွဲတွေနဲ့ပို့ပြီးတော့ဆိုးရတဲ့အခြေအနေတစ်ခုရောက်သွားနိုင်တာတော့အမှန်ပဲဒါဟာအိန္ဒိယနိုင်ငံတွေအတွက်ရောနိုင်ငံတကာအတွက်ရောစိုးရင်စရာဖြစ်တယ်လို့ပဲကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့အခုကျွန်တော်တို့မျက်စိနဲ့မြင်တွေ့နေရတာဟလာမြေပြင်အခြေအနေတွေကိုပဲကြည့်မယ်ဆိုရင်လည်းဟလာဒီစစ်ကောင်စီအုပ်စုတွေကပေါ့လေဒီပြည်သူလူထုရဲ့လုံခြုံရေးတိုင်းပြည်ရဲ့လုံခြုံရေးထက်သူတို့ရဲ့လုံခြုံရေးကိုသူတို့အသေးအတန်ကာကွယ်နေရတယ်အသေးအတန်စစ်ဆေးနေရတယ်ဆိုတဲ့အခြေအနေကိုပဲကျွန်တော်တို့တွေ့ရတာပေါ့လေ PDF တွေနဲ့တောင်မှပဲလက်နက်အင်အားချင်းမတူတာတောင်မှအများကြီးစိတ်ပိုင်းဆိုင်ရာကကွာဟနေတာမျိုးဆိုတော့အခြေအနေတွေကပိုပြီးတော့မှဆိုးသွားလာနိုင်တဲ့အခြေအနေရှိတယ်နေရာတော်တော်များများမှာလည်းဒီတိုက်ပွဲတရံနေဟလာပောက်ကွဲရေးကိစ္စတွေဖြစ်လာနိုင်တယ်ဘာကြောင့်လဲဆိုတော့အရင်တော့ဘာမှမရှိခဲ့ဘူးတဲ့ဟလာဒီမြန်မာပြည်အလဲပိုင်းလို့မြေပြန့်ဒေသတွေမှာတောင်မှအခုဆိုလို့ရှိရင် PDF အဖွဲ့တွေဖြစ်ရှိလာပြီဒီအဖွဲ့တွေကဥပမာနတ်မောက်လိုနေရာမျိုးပေါ့လေဒီအဖွဲ့တွေကမကြခင်နောက်2လ3လဆိုရင်ပို့ပြီးတော့စုစုစည်းစည်းနဲ့အားကောင်းလာနိုင်တဲ့အခြေအနေတွေရှိတယ်ဒီလိုနေရာမျိုးတွေမှာတောင်မှဒီလောက်ဖြစ်လာပြီဆိုလို့ရှိရင်တိုင်းသားလက်နက်ကင်တွေနဲ့လာထိစက်နေတဲ့နေရာမျိုးတွေမှာဟလာဒီအားကောင်းတဲ့ဒီလက်နက်ကင်အဖွဲ့တွေနဲ့ချိတ်ဆက်ထားတဲ့နေရာမျိုးတွေမှာဆိုပို့ပြီးတော့အခြေအနေကတောင်းတင်းလာတဲ့တပြိုင်တည်းမှာဒီခုနလိုတိုက်ပွဲတွေပောက်ကွဲကိစ္စတွေကပို့ပြီးတော့စစ်ကောင်စီအတွက်အကျက်အတဲတွေဖြစ်လာနိုင်တယ်ပေါ့နော်ဆိုတော့
ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့ NUG အစိုးရကနေပြီးတော့ဒီဒေးကျင်ညာလိုက်တဲ့အခြေအနေပေါ့လေဒါနဲ့ပတ်သက်ပြီးတော့ဒီနိုင်ငံတကာကရောဘယ်လိုမျိုးတုံ့ပြန်လာနိုင်တယ်လဲဘယ်လိုဆက်ဆံရေးမျိုးတွေဖြစ်လာနိုင်လဲဥပမာအခြေအနေတွေပြောင်းလဲသွားနိုင်သလားပို့ပြီးတော့အားကောင်းလာနိုင်သလားဒါနဲ့ပတ်သက်ပြီးတော့လည်းသုံးသပ်ပေးပါအောင်ကောတော့နိုင်ငံတကာလို့ပြောနေတဲ့အစိုးရတချို့ကနေမြန်မာပြည်မှာဖြစ်နေတဲ့အခုအကြမ်းဖက်မှုတွေတပ်ဖြတ်မှုတွေစစ်တပ်ကနှိတ်ကိုညှဉ်းပန်းတပ်ဖြတ်နေတာဒုမဆန်စွာတပ်ဖြတ်နေတာတွေကိုစိုးရိမ်မကင်းဖြစ်တဲ့ဆိုထုတ်ပြန်ချက်ကောက်တော့ထုတ်ပြန်တာတော့ကျွန်တော်မတွေ့ရသေးဘူးပေါ့နော်အဲ့တော့ NUG ရဲ့ဒီဒေးမှာလည်းစိုးရိမ်မကင်းဖြစ်တယ်ဟလာစီးရဖြည့်ရှင်းတာကိုအမပေးဘူးလို့ရန်ကုန်မှာခြေဆိုင်တဲ့ပြည်သူ့တပ်မကပြောတယ်ပေါ့နော်နောက်ပြီးတော့ဒီအမေရိကန်ကလည်းမြန်မာအကြက်တဲကိုလက်နက်ကန်ရဲ့နီးနဲ့ဖြည့်ရှင်းတာကိုသူတို့လက်မခံဘူးလို့ပြောတယ်ပေါ့နော်ဒါပေမဲ့ဘသူ့ကိုပြောတာလဲပေါ့လက်နက်ကန်နီးနဲ့ဖြည့်ရှင်းနေတာဘသူလဲပေါ့လက်နက်ကန်နီးနဲ့ဖြည့်ရှင်းနေတာတော့အခုစစ်ကောင်စီပဲဖြစ်တယ်သူတို့လက်နက်ကန်နီးနဲ့ဖြည့်ရှင်းလို့အချမ်းဖတ်လို့လူမဆန်တပ်ဖြတ်ခဲ့လို့ပြည်သူလူထုကရရလက်နက်ကိုကန်ပြီးလက်နဲ့လိန်အောင်မြင်းဆောင်မှချန်ပြန်ပြီးတော့ခုခံရတာကိုသေမယ်ကိုအသက်ခံရမယ်ကိုညှဉ်းပန်းနှိပ်စက်ခံရမယ်ကိုပစ္စည်းဆုံးရှုံးမယ်ကိုရဲ့အနာဂတ်ဆုံးရှုံးမယ်ဆိုတာသိရတဲ့ပြန်ပြီးတော့ခုခံရတာလို့ပဲကျွန်တော်ကတော့သုံးသပ်တယ်ပေါ့လေနော်အဲ့တော့ကျွန်တော်မြင်တာကတော့တကယ်တော့မြန်မာပြည်မှာရှိတဲ့အပြောင်းအလဲကိုကြည့်ပြီးနိုင်ငံတကာကရွှေ့ရတာဖြစ်တယ်လို့ပဲကျွန်တော်ကတော့မြင်တယ်ဒါအပြင်ခုန NUG ကပြောသလိုမျိုးခုခံစစ်ဖြစ်တယ်ဆိုတော့ကျွန်တော်စစ်ဆိုတဲ့စကားလုံးသုံးတာပေါ့နော်ကျွန်တော်ဒီနေ့ definition ဖွင့်နေတာစစ်ဆိုရင်တော့စစ်တိုက်ကြမှာပဲကျွန်တော်စစ်တိုက်ပွဲတွေကိုကျွန်တော်တို့ပုံမြင်ရမယ်အဲ့စစ်တိုက်ပွဲတွေမြင်ရတဲ့အခါမှာဆုံးရှုံးမှုတွေရှိမယ်တေချေတန်ရမှုတွေရှိမယ်ဒါပေမဲ့စစ်တိုက်တာပဲဖြစ်ပြီးတော့အချမ်းဖက်လူတက်မှုတွေလူတက်ပွဲတွေမဖြစ်ဘူးဆိုရင်ကျွန်တော်တို့တက်ကစစ်တိုက်ပွဲတစ်ခုပဲဆိုရင်တော့စစ်ဘက်တိုက်လူတက်အချမ်းဖက်တာမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့တင်တယ်နိုင်ငံတကာရောပြည်သူတွေရောအမြင်တစ်မျိုးရှိမယ်လို့ကျွန်တော်ကတော့ထင်တယ်။ဘာကြောင့်လဲဆိုတော့လူတက်ပြီးတော့အချမ်းဖက်ခဲ့တာကဒီစစ်ကောင်စီနဲ့စစ်တပ်ဖြစ်နေကြလို့ပဲ။ဟုတ်တယ်မလား။တကယ်ပြန်ကြည့်မယ်ဆိုရင်လေနော်။အဲ့တော့ကျွန်တော်ပြောချင်တာအခုစစ်ခုခံစစ်လို့ပြောတယ်စစ်လို့ပြောရဲဆိုတော့ကျွန်တော်တို့တိုက်ပွဲတွေစစ်ပွဲတွေတကယ်တိုက်ပွဲတွေစစ်ပွဲတွေကိုတိုက်ဖို့အတွက်စစ်ပွဲတွေလုပ်ဖို့အတွက်ပုံသဏ္ဍာန်ကိုဖော်တယ်လို့ပဲကျွန်တော်တို့အဲ့လိုပဲမြင်ရမယ်။ဘာကြောင့်လဲဆိုတော့ဒါကျွန်တော်တို့အထူးဆန်းလည်းမဟုတ်ဘူး။တိုင်းသားလက်နက်ကိုင်တက်တွေကိုကြည့်မယ်ဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း3-4-50တွေကစစ်ပွဲတွေတိုက်ပွဲတွေကိုလုပ်တိုက်ခဲ့တာဖြစ်လို့ပဲကျွန်တော်အဲ့လိုပြောချင်ပါတယ်။ဒီနေရာမှာတော့မြန်မာပြည်တည်ငြိမ်ရေးမှာအနောက်နိုင်ငံပဲဖြစ်ဖြစ်အာဆီယံပဲဖြစ်ဖြစ်တရုတ်ပဲဖြစ်ဖြစ်သူတို့မှမတူတဲ့အမြင်တွေမြန်မာပြည်ပေါ်မှာရှိရင်ရှိမယ်။ဒါပေမဲ့တူတဲ့အမြင်တစ်ခုတော့ရှိတယ်။အဲ့ဒါကဘာလဲဆိုတော့မြန်မာပြည်တည်ငြိမ်မှာကိုအားလုံးကလှုပ်လာတယ်ဆိုတာပဲ။ အင်ဂျင်နိုင်ငံနဲ့အထူးသဖြင့်ပို့ပြီးတော့လှုပ်လာတယ်။တရုတ်နိုင်ငံပါတယ်အိန္ဒိယနိုင်ငံပါတယ်။ထိုင်းနိုင်ငံပါတယ်။ထိုနည်း၎င်းမဲ့တခြားအဝေးမှာရှိတဲ့နိုင်ငံတွေအနောက်နိုင်ငံတွေအစနော်သူတို့တွေမြန်မာပြည်ရဲ့တည်ငြိမ်အေးချမ်းမှုကိုသူတို့လှုပ်လာတာဖြစ်တယ်။ဒီအတွက်ကိုသူတို့ဆောင်ရွက်ရမယ်ဆောင်ရွက်ကြမယ်လို့ပဲကျွန်တော်ကတော့ထင်တယ်။တစ်ဆက်တည်းမှာပဲပေါ့လေအခုဒီတစ်ပတ်ထဲမှာအများကစိတ်ဝင်စားစောင့်ကြည့်နေရတဲ့သတင်းတစ်ခုကတော့ကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံတမ္မကြီးဦးကျော်မိုးထွန်းရဲ့အခြေအနေပေါ့လေဒီ14ရက်နေ့မှာဆိုလို့ရှိရင်သူ့ရဲ့အခြေအနေကဘယ်လိုဖြစ်လာမလဲဆိုပြီးတော့အားလုံးကစိတ်ဝင်စားစောင့်ကြည့်နေတာပေါ့ဒီ NUG ရဲ့ကြေညာချက်ဟာသူ့ရဲ့အခြေအနေပေါ်မှာဘယ်လောက်ထိအပြောင်းလဲဖြစ်သွားစေနိုင်တယ်လဲဒါမှမဟုတ်ရင်လည်းဟလာသူ့ရဲ့အခြေအနေကပို့ပြီးတော့ကောင်းလာနိုင်သလားစိတ်ဝင်စားနေကြတာပေါ့လေဆိုတော့ဒီပေါ်မှာရောဘယ်လိုများသုံးသပ်မိလဲကွန်စောအနေနဲ့ကျွန်တော်ထင်တယ်ကိုကျော်ကဦးကျော်မိုးထွန်းက continuity လို့ခေါ်တဲ့ရှေ့ဆက်ပြီးဒီနေရာမှာပဲဆက်ပြီးရှိသွားမယ်လို့ကျွန်တော်ကတော့အဲ့လိုပဲသုံးသပ်တယ်။ဘာကြောင့်လဲဆိုတော့အာဏာသိမ်းထားတဲ့သူတွေကိုနိုင်ငံတကာရောတရုတ်ပါဝင်အမေရိကပါဝင်အစိုးရတွေကမထောက်ခံလို့ပဲဖြစ်တယ်။ဒါကြောင့်သူတို့မှရွေးချယ်စရာတစ်ခုပဲရှိတယ်လို့ကျွန်တော်တို့မြင်တယ်။တစ်ကတော့ဦးကျော်မိုးထွန်းကိုဒီတိုင်းဆက်ထားမလား။ဒါမှမဟုတ်ရင်ဦးကျော်မိုးထွန်းလည်းမပါဘဲနဲ့စကားဆိုင်ခန့်ထားတဲ့တမတ်ကိုလည်းမထားဘဲနဲ့ MTC လို့ခေါ်တဲ့ဘယ်သူမှမရှိဘဲနဲ့ဒီနေရာကိုထားမလားပေါ့နော်ကျွန်တော်မြင်တာဒီနေရာမှာတရုတ်တို့တခြားနိုင်ငံတွေရဲ့အခန့်ကဏ္ဍလည်းအရေးကြီးတယ်လို့ကျွန်တော်တော့မြင်ပါတယ်သူတို့ကဥကြော်မိုးထုံးပေါ်မှာဘယ်လိုမြင်လဲအခုကိစ္စကသူတို့ဘယ်လိုဖြေရှင်းခြင်းတယ်လဲဆိုတော့ပေါ့နော်ဒါကြောင့်ကျွန်တော်တို့လောလောဆယ်မြင်ရတာတော့ NLD ပါတီနဲ့တရုတ်နိုင်ငံကြားထဲမှာထိပ်တန်းအရာရှိတွေကြားထဲမှာဆက်သွယ်မှုတွေပိုပြီးများပြားလာတော့တွေ့ရတာပေါ့ဘာလို့မြင်လဲဆိုရင်တရုတ်နိုင်ငံတရုတ်အစိုးရကိုယ်တိုင်ကတရုတ်ကွန်မြူနစ်ပါတီကိုယ်တိုင်က NLD ပါတီကို
လက်ရှိတရားဝင်ပါတီဖြစ်နေလက်ခံနေသေးတယ်ဆိုတော့ပြတာပေါ့ဒါဟာလည်းဥကြုံမိုးထွန်းဆက်ရှိမလားမရှိဘူးလားဆိုတဲ့ကိစ္စနဲ့အဆက်အနွယ်မှုရှိမယ်လို့ကျွန်တော်ထင်ပါတယ်တကယ်လို့ဥကြုံမိုးထွန်းက UN မှာဆက်ပြီးရှိမယ်ဆိုရင်တော့ဒီ credential challenge ကိုအကြီးအကျယ်အာယုံစိုက်ပြီးစောင့်ကြည့်နေတဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ပါမယ်သူတို့တစ်ဖွဲ့လုံးကိုဥကြုံမိုးထွန်းဆက်ရှိနေမယ်ဆိုရင်တော့သူတို့အရှိုက်ကိုအကြီးအကျယ်ထိုးလိုက်တဲ့ချက်တစ်ချက်လို့ပဲကျွန်တော်တုံ့ပြန်ချင်ပါတယ်ဟုတ်ကဲ့ကိုအောင်စောခုလိုရှင်းပြပေးတာကျေးဇူးတင်ပါတယ်ကျေးဇူးပါဦးကျော်က